အားလုံးမင်္ဂလာပါကျွန်တော်တက်ဒီကအမ်အမ်ချန်နယ်အနေနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ကျွန်တော်ဟောပါတော့ဟိုင်းဆီလီကွန်စီပီယူလေးပေါ့နော်အတုံးပြထားတဲ့ဖုန်းလေးပေါ့နော်အဖာပီကြော်တဲ့ဟာလေးကျွန်တော်တစ်ချက်ပြောပြမယ်ပေါ့နော်ဒါဆိုရင်ဒီဖုန်းကအခုကျွန်တော်ဘာဖြစ်နေလဲဆိုရင်ကျွန်တော်ဒါအဖာပီကြော်ကြာနေတာပေါ့နော်အဖာပီကြော်မကြာတဲ့ဖုန်းလေးဆိုတော့ဒီဘက်တ
ตัวเนี่ยเนี่ยเลยป่ะเนาะแล้วสมมุติเราอะคู่ตรงเนี้ยเนี่ยดูเลยอ่ะไปดูเลยส่วนดีอ่ะป่ะเนาะตัวผู้เด็ดตัวเอ็มวีส่วนที่ดูเลยป่ะเนาะจนเราต้องปิดมาจนเราอัลฟาบีจอยหาเลยโหจนเราจะแชร์ไปมั้ยป่ะเนาะดีดูเลยอ่ะจนเราฟรีอ่ะเลยป่ะดีดูเลยอ่ะจนเราปรากฏจ่ายป่ะเนาะเดี๋ยวเว็บไซต์ดีไปมาตัวไปให้จนตุยป่ะเนาะดาเลยจนเราต้องปิดมาป่ะเนาะอัลฟาบีแล้วจอยหาเลยจนจะแชร์ไปมั้ยป่ะเนาะแล้วส
ဒီမော်ဒယ်လေးဒီဒီဝင်ပေါ့နော်ဒီ CPU number တွေကိုသူကအဲဘလို့ဒါအလောက်လောက်တူအလောက်ပေးနိုင်တယ်လို့သူကပြောထားတယ်အဲဒါအကေဘလို့ဒါတော့ရလို့ရှိရင်အဖာဘီလို့ဒီချိုးလို့ရပြီပေါ့နော်အဲသူဒီမော်ဒယ်လေးကိုစပို့ပေးရပေါ့နော်ဟုတ်ပြီလို့ဆိုရင်ကျွန်တော်စရိုက်မှာအကျိုးကြီးရအောင်ပေါ့နော်ကျွန်တော်ဒီဒီလေးကိုဖွင့်လိုက်ပါ ဟုတ်ကဲ့ကျွန်တော်ဒီဒူးလေးပေါ့နော်ကျွန်တော်ဆိုရင်ကျွန်တော်ဒူးစပို့ပေးထားတဲ့ဒူး CPU type လေးရေးထားရပေါ့နော်ဒါဆိုရင်ဒါဒီရင်း 9 9 5 9 9 5 0 ပြီးရင်9 2 5 9 3 5 9 9 5 0 ပြီးရင်9 6 5 9 5 0 ပြီးရင်9 6 5 9 5 0 ပြီးရင်9 7 5 9 7 5 0ကျွန်တော်ရိုက်ချလိုက်ပါတော့အဲဒီမိတ်ဆွေကမိတ်ဆွေရဲ့ဖုန်းမော်ဒယ်ကိုပေါ့နော်အဲဒီကျွန်တော်တို့ကဟိုနာ9 လိုက်ဆိုဟိုနာ9 လိုက် test point ဆိုရိုက်ချလိုက်ပါတော့အဲဒီဟိုနာ7 8 ဆိုဟိုနာ7 8 test point ဆိုရိုက်ချလိုက်ပါတော့အဲဒီတက်ဆိုင်ရမော်ဒယ်ပေါ့နော်အဲဒီကျွန်တော်
အဖာဘီလိုလည်းတစ်ချက်ကြော်ကြည့်အောင်နော်ဆိုရင်ကျွန်တော် default ကိုကျွန်တော်ပါခေါ်လိုက်မယ်ဆိုရင်ကျွန်တော် Huawei USB ကို 1.0 ပေါ့နော်ဒါလေးခေါ်လိုက်မယ်ဟုတ်တယ်ကျွန်တော် default ကိုကျွန်တော်ပါပိတ်လိုက်ပြီပေါ့နော်ကျွန်တော်ပါပိတ်တဲ့ကျွန်တော်ပထီကိုပဲဆွဲကျွတ်လိုက်ပြီပေါ့နော်ဟုတ်ပြီတော့ကျွန်တော်ဟောပါပေါ့နော် test point ထောက်မှာကျွန်တော် Huawei USB ကို 1.0 လေးခေါ်လိုက်မှာပေါ့နော်ဒီကောင်ကိုကျွန်တော်တို့ပါပိတ်ထားရပေါ့နော်ပါပိတ်ပြီးအခုကျွန်တော်ပါလုပ်လိုက်မယ်ဆိုရင်ပထီပြန်လို့တက်လိုက်မယ်တက်ပြီးလို့ချင်းကျွန်တော်တို့ရဲ့ test point ပေါ့နော်သူက test point ရ test point မှာကျွန်တော်ထောက်လို့ရမယ်နော်ကျွန်တော်တခြား point တွေပါရောတက်ထောက်လို့မရဘူးပေါ့နော်ဟုတ်ပြီတော့ကျွန်တော်ဒီမှာပါတော့ကျွန်တော် device manager မှာလည်းတော့ Huawei USB con 1.0 ဆိုပြီးကျွန်တော်တက်နေရမှာပေါ့နော်ဒါမှလည်းကျွန်တော် Huawei USB con 1.0 ဆိုပြီးကျွန်တော်တက်နေရမှာပေါ့နော်အကြည့်တည်း Huawei USB con 1.0 မတက်သေးဘူးဆိုတော့ကျွန်တော်တို့ကကျွန်တော်လက်တော့ပေါ့နော် high silicon driver လေးတွင်းဖို့လိုအပ်သေးရပေါ့နော်အဲကျွန်တော်ဒီ video ထဲမှာတော့ကျွန်တော် high silicon driver တွင်းတဲ့နည်းကိုတော့တက်တက်ကြီးကျွန်တော်မပြပေးတော့ပေါ့နော်ကျွန်တော် video မှာပဲကျွန်တော်mobile device နဲ့ပတ်သက်တဲ့ကျွန်တော် driver ကိုပေါ့နော်အတန်းစီမှာကျွန်တော်စုစည်းမှာတက်တက်တွင်းတဲ့ဟာလေးကျွန်တော်တက်တက်ပြန်လို့လုပ်ပေးမယ်ပေါ့နော်ဟုတ်ပြီတော့ကျွန်တော်က comport 1.0တက်လာပြီဆိုရင်ကျွန်တော်ကတက်ဆိုင်ရာဒီဖုန်းရဲ့တက်ဆိုင်ရာ CPU ကိုကျွန်တော်ယူရမယ်ပေါ့နော်အကေကိုယ့်ရဲ့ဖုန်းကအဲ Kirin 690ဆိုရင် 690 ကိုယူလိုက်ပေါ့နော်အကေ Kirin အဲ 950 ဆိုရင် 950 ကိုယူလိုက်ပေါ့နော်ကျွန်တော်ဖုန်းကတော့ Kirin 655ပေါ့နော် 655ကနှစ်ခုရှိရပေါ့နော် E နဲ့ B နဲ့ရှိရအဲကျွန်တော်တို့ဒါ E နဲ့အရင်ဆုံးဆန်းကြည့်လိုက်တယ် E နဲ့တော့ကျွန်တော်အဆင်မပြေဘူးပေါ့နော် B ရဲ့အတွက်ကျွန်တော် B နဲ့ဆန်းကြည့်မယ်ပေါ့နော်ဒါကျွန်တော်အရင်ဆန်းထားပြီးရကြပါပေါ့နော်ဆိုရင်ကျွန်တော် B ကိုယူလိုက်မယ်ပြီးကျွန်တော်တခုလောက်ဆရာလေးရှိရပေါ့နော် delete ထားမယ်ဟာလေးကျွန်တော်ဘာအမှန်ချင်းဖြုတ်ထားပေးရမလဲဆိုရင်ကျွန်တော် reboot after unlock ပေါ့နော်ရ reboot after and lock ဆိုတဲ့ဟာကိုကျွန်တော်ဖြုတ်ထားပေးရမယ်ပေါ့နော်ဒါတော့မဖြုတ်ထားပေးဘူးဆိုရင်တော့ကျွန်တော်ရပြီးသွားလို့ရှိရင်ကျွန်တော်က unlock code လေးပြလာပြီးရင်ဒီဖုန်းကချက်ချင်းကြီးပေါ့နော်သူကreboot ကြောက်ရတယ်ပေါ့ reboot ကြောက်သွားလို့ရှိရင်တော့ router unlock ကမဖြစ်တော့ဘူးเนาะတော့ရာကြီးပဲဖြစ်တယ် reboot ကြောက်သွားလို့ရှိရင် router unlock ကမရတော့အဲ့တော့ကျွန်တော်အဖပီလော့မဖြုတ်လိုက်ခင်ပေါ့နော်အဲ့လိုဖြစ်သွားမှကြောင့်ကျွန်တော်ဒါကို manager လေးဖြုတ်ထားလိုက်မယ်ပေါ့နော်ပြီးကျွန်တော်အခုဘာလုပ်နိုင်မလဲဆိုရင်ဒီက stack ကိုတစ်ချက်နှိပ်လိုက်မယ်ဟုတ်တယ်ဆင်သူပို့လို့ဒါအလောက်ဖိုင်လေးကိုသူရေးနေပြီပေါ့နော်ဒါလို့ကျွန်တော်ဒါလေးပြီးရဲ့အထိခဏလောက်စောင့်ပေးရတယ်ပေါ့နော်
How we doesn't turn up, put down a lot of PY, but doesn't turn up, phone with a shell out, lazy diamond. Doesn't do up, hit down when he amuses the little girl, but I don't know, first of all, you're down when you run out of the margin, Palopiani amusing, phone and not tell you to a piano, but not send to the phone up, but Pietro, I listen, put down a lot, Pietro, but not Yai, but not a Buchala, and not to a piano piano, I may imagine who let you chin, teaching him, I don't know, first of all, you buy the Lulu, and your partition, you buy the Pieluia, but not who you know, a farpy, a sheer partition, to I'm a pitcher, but not another, we knew our name, I may be in the ma, you know, CMD, I remember. We can know in the first of the body, which is a GR, first of the Bible. We can know first of one in general, a balloon lesson, a FRP partition, catch up, not first of every one. First of every FRP one. A don't comment a cushy one, first of every FRP, Yarelone, Yarelo, a FRP partition by Hazen, Yarabon, again, a FRP partition by Hazen to a consume a fine GC, a confessor, a little chappy Yarabon, doesn't know who to buy, you know, first of every FRP, you know, look at that column. As a blue piawa am later to deliver, area FRB, you know, okay, piawa am, no, finito piawa am, filu piawa, but not sentinel, a fabulous partition, you know, pichala, you know, who doesn't fold, you know, rebucha, a fabulo, piadola, and piadola, the chalam, city, you know, as a general, fazu, rebu, you know. We listen to the form of rebucha again, the lamb, not, but a fabricated commander, and the coup, you know, at the phone of the coup, the coup, but two jaw, you know. Jadi mak, komen ni terus jadi apa? Nampak tu, area FRP. Jadi show phone ni dana yang dah sanjilai, bukan? Dana yang ada puluh miliar. Jadi enam miliar tu jadi orang nampak tu area config, bukan? Kau nak di bawah ni yang dah sanjilai, bukan? Jadi dana miliar tu, bukan? FRP logam apa yang dia usung jadi nampak tu area config soal ini yang sanjilai, bukan? Kau bila tuan jadi phone, simpan dalam bilal dan cerita di jia, bukan? We just enjoy this daily schedule I am, no? We just enjoy a fabulous, no? Thank you, why, no? To a fabulous, what I need, no? Can I watch Jimmy down in here? I'm sure, but I think you know, I set a new form, no? Not that, no, I mean, being that I schedule, yeah, why, but not just schedule, yeah, why, okay? No, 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 no. We guess that. As in, you know, who appeared earlier is in the form of a fabulous, built right, but not, you know, you know, we don't know, you know, but not to revive it, don't have the way, yeah. Potato, banana, potato, and fish. We have it, you know. Don't you banana? The time as we buy it, we see big video, you know. Brother, a lot yai, love big banana. You know, a far below the valley, a little bit below yai, banana. Make sure you try to buy some little bit of money. You know, channel you like and subscribe, you know. I'll be getting a lot of yai. Cheers, you tomorrow.